ဒီနေ့မှာတော့ကျွန်တော် gear ratio တွေလာမင်းလို့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်ရှင်းပြချင်လို့နော် gear ratio ကဒီမှာကြည့် 5.2:1 လို့ပြောထားတယ်ဒီအနောက်ဆုံးတစ်ကိုကြည့်လိုက်တပတ်လေးလို့ရှိရင်တဲ့5.2 ငါးပတ်စွန်းစွန်းပေါ့ဒီ handle တစ်ချက်ရေးလိုက်ရတယ်ဒီကောင်ကငါးပတ်စွန်းစွန်းကိုပြန်ကျိုးရစ်ပေးတယ်ငါအဲ့လိုသဘောမျိုးပြောပြတာသဘောမျိုးမှာအဲ့လိုမျိုးပြောပြတာနော်ဒီ handle တစ်ချက်ရေးလိုက်တယ်ဒီကောင်လေးကိုကျိုးငါးပတ်ပတ်သွားတဲ့သဘောပေါ့အဲ့ဒါပြောပြတာပြီးတော့ဒီစက်တီးအကြောင်းပြောပြမယ်ဒီစက်တီးကကျွန်တော်3လတိတိတုံထားတာဆိုတော့ကျွန်တော်အကြံပဒံအရန်ခံတယ်ဆိုတာကိုပြောပြတယ်ကျွန်တော် recommend ပေးလို့ရတယ်အသစ်ဆိုရင်တော့ကျွန်တော် fake လို့ပဲရမယ်ဒါ3လလုံးကျွန်တော်သုံးပြီးငါများပြတဲ့ထဲမှာလည်းအများကြီးပါထားနော်3လလုံးသုံးပြီးဆိုတော့ချမ်းခံတယ်ပြီးတော့ဒီမှာကျွန်တော်မကြိုက်တဲ့ချက်ရှိရဒီမှာကြီးကျွန်တော်လက်မထင်တာဒီကျိုးသိမ်းတဲ့ဟာလေးပေါ့နော်ကျိုးစက်တီးသိမ်းပြီးကျိုးပြန်ညက်တဲ့ခါကျနည်းနည်းလေးတော့အာရုံတော့ဒီကောင်လေးကနည်းနည်းတိတ်မပြောဘူးနည်းနည်းမာတဲ့အတွက်အတန်တွေကလည်းမစိုးအရသာရှိတယ်ပေါ့နော်အကျန်းတော့ခံတယ်စီးရတယ်လည်းတိတ်ပြောစရာမရှိဘူးဒါကျွန်တော်တော်တော်ကြံထားတာဟာမျိုးမလို့နော်3လလုံးအမုံကျုံပြီးအမုံကြမ်းပြပြီးအဲ့ဒါကြောင့်ရန်ကောင်းတယ်လို့ကျွန်တော် recommend ပေးတယ်ဒီငါးမြတ်တန်လည်းကျွန်တော်သုံးပြပြီးနော်အားလုံးတော့ဒါ one set ပဲကျွန်တော်ကြိုက်တဲ့ဟာလေးကဒီလိုအကွက်လေး okay